မင်္ဂလာပါခင်ဗျာပတ်စင်တင်ဆက်နေတဲ့ Editorial Talk Editor စကားဝိုင်းကတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအကြံပေးရှင်းနေဥက္ကဋ္ဌလောက်ကျန်တက်ဖြတ်ခံခဲ့ရတာတလကျော်ခဲ့ပါပြီအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ပြည်သူ့ရဲချုပ်နဲ့ကျွန်တော်တို့ပြည်သူ့ရဲတပ်ဖွဲ့ကရဲချုပ်နဲ့ကျွန်တော်တို့ပြည်ထရေးဝန်ကြီးဌာနကတရင်းသားချင်းလင်းမှုတွေလောက်ခဲ့ပါတယ်အဲ့ပုံမှာများသောအားဖြင့်တော့ပြည်သူတွေကတရင်းအချက်လက်တွေရရှိရေးထက်တရားခဏဒီဘက်ကကောက်ွယ်မှုတွေပဲပို့ကဲနေတယ်ဆိုတော့ဝေဖန်မှုတွေရှိနေပါတယ်အဲ့လိုပဲပြည်သူလူထုတွေကြားမှာလူငယ်တဘာဝဆိုပြီးနောက်ပြောင်ပြောဆိုတာတွေအစွန်းရောက်မျိုးချစ်စိတ်ကြောင့်လောက်တာဆိုပြီးတော့ပြောဆိုမှုတွေဟာတရားတွေဟာပြည်သူလူထုကြားထဲမှာဝေဖန်မှုတွေရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဒီနေ့ဆွေးနွေးမှာတော့ကျွန်တော်မြန်မာနိုင်ငံကတရင်နောက်ကျောက်ကိုဆွေးဝင်းနဲ့ပြည်သူရှင်းနေများအဖွဲ့ဟာတရားလွတ်တော်ရှင်းနေဆရာဦးကြည်မြင့်တို့ကျွန်တော်ဒီနေ့ဖိတ်ခေါ်ဆွေးနွေးဖို့ဆွေးနွေးမှာပါဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်ကိုဆွေဝင်းမဆမေးပြရစေခင်ဗျာအခုဒီအမှုဖြစ်စဉ်ပေါ့နော်သတင်းထုတ်ပြန်မှုအရင်တော့ကတော့သမရယုံကလုပ်တယ်နောက်ပိုင်းမှာတော့ကျွန်တော်တို့ပြည်ထရေးနဲ့ရဲတပ်ဖွဲ့ကလှုပ်ဆောင်လာတယ်ပေါ့နော်အဲ့ပုံမှာသတင်းသမားတွေအတွက်လုံလောက်တဲ့တိတက်တဲ့အချက်လက်ရရှိမှုဘလို့ရှိလဲနောက်တကယ်တမ်းကျတော့ပြည်သူတွေသိတင်နေတဲ့အမှုမှန်ပေါ်ပေါက်ရေးနဲ့တက်ဆိုင်တဲ့တကယ်အာဏာပိုင်တွေစီကသတင်းရယူခွင့်ဘလို့တွေကြုံတွေ့နေရတယ်ဆိုတာစပြီးတော့ဆွေးနွေးပြပါအောင်ခင်ဗျာဆိုတော့သတင်းရယူခွင့်နောက်ပြပြည်သူလူထုအပေါ်သတင်းထုတ်ပြန်မှုနဲ့ပတ်သက်ပြီးတော့ဒီဖြစ်စဉ်မှာအင်မတန်အားနည်းတယ်ချွေးရင်းချက်တွေရှိတယ်ဆိုတာကျွန်တော်တို့အထူးတလည်းပြောစရာမလိုဘူးဒါပေမဲ့အာဏာပိုင်တွေဘက်ကနေပြီးတော့မှအထူးသဖြင့်တိတိကျကျပြောရမယ်ဆိုပြည်ထရေးပေါ့ဗျာပြည်ထရေးနဲ့စစ်တပ်ပေါ့ဒီအမှုကိုကင်တွယ်နေတဲ့စစ်တပ်ကနေပြီးတော့ဘာပြောလဲဆိုတော့ဟိုဂွင်းဆက်တရခန့်ဒီလွတ်မြောက်သွားမှဆိုးလို့ဟိုသတင်းတွေကိုမထုတ်ပြန်ပေးနိုင်ဘူးဆိုတော့เนาะအပြစ်ပြဝါမထုတ်ပြန်ပေးနိုင်ဘူးဆိုတော့စင်ကြီးကိုကျွန်တော်တို့လက်မခံဘူးဆိုတော့ကျွန်တော်ပြောချင်တယ်ဘာကြောင့်လဲဆိုတော့ဟိုကျွန်တော်တို့ပြည်သူလူထုကသိကျင်နေတဲ့အချက်လက်တွေကလုံခြုံရေးအဖြစ်လှုပ်ဝက်တဲ့အချက်လက်တွေသိကျင်တာမဟုတ်ဘူး။ဒါနဲ့ပတ်သက်ပြီးတော့ပြည်သူလူထုထုတ်ပြန်လို့ရတဲ့အချက်လက်ကိုပဲကျွန်တော်တို့ကနေပြီးတော့ဟိုသိကျင်တာ။အဲ့ဒီထုတ်ပြန်လို့ရတဲ့အပိုင်းဟိုပဲသူတို့ကနေထင်ချန်ထားတာတွေ့ရတယ်။ဥပမာအဖြစ်ဖမ်းဆီးရမိတဲ့တရားခိုင်နဲ့ပတ်သက်ပြီးတော့ဥပမာအောင်ဝင်းစော်ကိုဖမ်းမိတယ်။ဒါပေမဲ့တော်လေးရက်ချပြီးတော့မှထုတ်ပြန်တယ်။အမှန်တကယ်ဆိုဘယ်သူပဲဖမ်းဆီးရရှိမိဖမ်းဆီးရရှိမိအစိုးရကနေပြီးတော့ထုတ်ပြန်ပေးရမယ်။ဒီလူကဘာလဲ။ဒီလိုကဘလို့အခန်းကဏ္ဍနေပြီးတော့ဒီဟိုလုတ်ကြံတက်ဖြတ်မှုကပေါဝင်ခဲ့တာလေအဲနောက်ပြီးဒီလူရဲ့နောက်ခံအကြောင်းတရားကဘာလဲဒီလူကဥမအောင်ဝင်းစော်ဆိုလို့ရှိရင်ဒါစစ်တပ်ကနေပြီးတော့အရာရှိဘွားနဲ့ဒါဖြုတ်ခံရတယ်ပြီးတော့ထောင်ကြတယ်ဒီအချက်လက်နဲ့ပတ်သက်ပြီးတော့လေဒါနောက်ဆုံးသတင်းစာရှင်းလင်းပွဲကြမှာကျွန်တော်ကသိရတယ်ရခိုင်ကလုံးဝဒါနဲ့ပတ်သက်ပြီးတော့ဟောဖုံးကွယ်ထားတယ်ဆိုရဟာတွေ့ရတယ်နောက်ခါကျတော့ဒီပြည်သူလူထုကိုကောတရင်နောက်တွေကိုထုတ်ပြန်ပေးရမယ်လေးစိတ် CCTV အခုချိန်ထိမထုတ်ပြန်သေးဘူး CCTV မှတ်တမ်းထဲမှာအောင်ဝင်းစော်အောင်ဝင်းခိုင်အပြင်လေးစိတ်မှာနော်ဒီကိုကြည်လင်းနဲ့တူပူးတွက်လှူရှားတယ်လို့ယူဆရတဲ့တင်္ကာမကင်းပွဲကနော်လူတွေကိုရက်တဖွဲ့ကနေပြီးတော့ဒါဟိုပြုစုထားရှိတယ်လို့ကျွန်တော်အခိုင်အမာသိရှိရတယ် identify လုပ်ထားတယ်ဒါပေမဲ့အဲ့ဒီလူတွေကိုအခုချိန်ထိဘာလို့မထုတ်ပြန်ရတာလဲအခုချိန်ထိတော့ကျွန်တော်စကားပြောနေတဲ့အချိန်ထိဒီလူမထုတ်ပြန်ဘူးကျွန်တော်ကတိတိကျကျတက်ဆိုင်ရအာဏာပိုင်တွေအားလုံးကိုမေးချင်တာတကူကဒါဆိုလို့ရှိရင်သူတို့တင်္ကာမကင်းဘွေရာဆိုတဲ့လူတွေကိုထွက်ပြေးလွတ်မြောက်တာကိုနော်ပြည်သူလူထုကမဖမ်းမိနိုင်အောင်ပြည်သူလူထုကသတင်းမပေးနိုင်အောင်ပဲတမင်တသက်လုတ်ကြံထားရလားနော်ဒါနဲ့ပတ်သက်ပြီးသတင်းတွေကိုထိန်ချန်ထားရလားဆိုတဲ့အပိုင်းတွေကိုဟိုကျွန်တော်ဟိုမေးခွန်းထုတ်ချင်တယ်ပေါ့နောက်တစ်ခါကျတော့သတင်းထုတ်ပြန်တဲ့အပိုင်းမှာဆိုလို့ရှိရင်ရှင်းအောင်မညီတာလေးတွေအများကြီးရှိရဟာကွက်တွေလည်းအများကြီးရှိတယ်ဒါနဲ့ပတ်သက်ပြီးတော့တိတိကျကျဟိုဖြည့်ရှင်းတာမရှိဘူးဥမာအဖြစ်အောင်ဝင်းစော်ကဆိုလို့ရှိရင်လေးစိကနေထွက်ပြေးပြီးတော့ဘလူဝါဘလူထွက်ပြေးသွားတာလေဖမ်းမှာဖမ်းမိတယ်ကြားတယ်ဒါပေမဲ့ကျွန်တော်တို့ရရှိတဲ့သတင်းအရဆိုရင်သူ့ကိုမြောက်ဝတီမှာဖမ်းပြီးတော့မြောက်ဝတီမှာရှိတဲ့တရားသူကြီးကနေပြီးတော့မြောက်ဝတီမှာရှိတဲ့တရားသူကြီးကနေပြီးတော့မှဒါရမန်ယူပြီးတော့မှသူ့ကိုရန်ကုန်ပို့တယ်ဒါမျိုးကြီးကြားသိရတယ်အောင်ဝင်းစော်နဲ့တူဘသူတွေပါတယ်လေကျွန်တော်မသိရဘူး။အောင်ဝင်းခိုင်ထွက်ပြေးတယ်။ထွက်ပြေးတဲ့အခါမှာဇေယျဖြိုးဆိုတဲ့ထောက်လိုင်းရေးဘူကြီးဟောင်းရဲ့ညီဖြစ်သူရဲထွက်လိုက်ရနေပြီးတော့မှနေပြီးတော့ဥပဒတန်တီတဝိုက်ကိုပို့ပြီးတော့မှအဲ့နောက်ပိုင်းမှာပျောက်ဆုံးသွားတယ်ပြောတယ်။ဒါဆိုရင်ရဲထွက်လိုက်ရဒီအမှုကဘာလို့မပါရလဲ။ထွက်ပြေးလွတ်မြောက်နေတဲ့တရားခံတယောက်ကိုအင်တန်ကြီးမားတဲ့ပြည်သူလူထုတစ်ခုလုံးစိန်ခေါ်တဲ့ဒီတရားဥပဒေစိုးမိုးကြီးတစ်ခုလုံးစိန်ခေါ်တဲ့ဒီပြစ်မှုနဲ့ပတ်သက်ပြီးတော့မှပေါဝံပတ်သက်တယ်လို့ထိတိယောက်ဘာလို့မလုဆောင်တာလဲ။နော်ဒါရီသတင်းထုတ်ပြန်တဲ့အခါမှာကြာမှာကျွန်တော်တို့ကသိရထုတ်ပြန်တဲ့အခါမှာလည်းအခုလိုမေးခွန်းတွေအများကြီးပဲဒီမေးခွန်းတွေကိုဘာလို့ဖြစ်မလဲနောက်ပုံစံကျွန်တော်တခုမေးချင်တာကဒီလုတ်ကြံတက်ဖြတ်မှုမှာအရေးကြီးဆုံးကိစ္စတစ်ခုရှိပါတယ်ဒါကလုတ်ကြံတက်ဖြတ်တဲ့ဓာတ်ပုံကိုဘယ်သူရိုက်တယ်လဲဘယ်သူရိုက်ပြီးတော့ဘယ်သူတင်တယ်လဲဒါကလူမှုကွန်ရက်ကိုတုံးပြီးတော့မှလူတွေခြောက်ခြားမှုကိုအမြင့်ဆုံးရောက်အောင်လုပ်ခဲ့တဲ့ကိစ္စပဲ
ဟိုတက်ဆိုင်ရရဲတပ်ဖွဲ့အာဏာပိုင်ဟိုတယောက်ကတော့ဟိုဂျန်နယ်တစ်ဆောင်ဖြေထားရှိပါကျွန်တော်တို့လုံခြုံရေးရဲတပ်လုံခြုံရေးအဖွဲ့တွေပါပဲခင်ဗျာလူကြီးလမ်းကြောင်းကိုလိုက်ရင်းနဲ့မှဗီဒီယိုမှတ်တမ်းတင်ရင်းနဲ့မှဒါလေးကိုမှတ်တမ်းတင်ပြီးရက်သားဖြစ်သွားပြီးတော့မှသူကနေပြီးတော့ဒါကိုဖြတ်ကတ်ညက်လုပ်ပြီးတော့မှတင်လိုက်တာပါဆိုတော့ဒါမျိုးတွေရခိုင်ကလွန်ခဲ့တဲ့နှစ်ပတ်လောက်ကပြောထားရရှိတယ်အခုတင်းစားရှင်းလင်းပွဲမှာဘာမှမလာဘူးဘသူကရိုက်တယ်လဲဒါဒီအမှုကွင်းဆက်မှာတော်တော်အရေးကြီးတဲ့ကိစ္စတစ်ခုပဲဆိုတော့မေးစရာမေးခွန်းတွေမြောင်များစွာရှိတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကဘာခံစားရလဲဆိုတော့ကျွန်တော်တို့ပြည်သူလူထုတယောက်နေတော့သတင်းသမားတယောက်နေတော့ကျွန်တော်တို့တွေကအမှုမှန်ပေါ်ရေးမပေါ်ရေးဆိုတာဒါကျွန်တော်သတင်းသမားတယောက်ဆိုလို့ရှိရင်ဒီအမှုကိုဘယ်လောက်ထိတိတိကျကျအဂတိကင်းကင်းနဲ့ခွန်ဆိုင်အားဆိုင်လှုပ်ဆောင်နေတယ်လေဒါကျွန်တော်တို့သိချင်တဲ့အဖြစ်နိုင်ငံတကာမှာလည်းပဲเนาะဒီလိုမျိုးအင်တာနက်လှုပ်ဝက်ပြီးတော့မှလှုပ်တဲ့အမှုတွေဆိုမပေါ်တဲ့အမှုတွေအများကြီးပဲဆိုတော့ဟိုပေါ်ရံပေါ်လာကြတော့ဒါရဲလုပ်ငန်းစဉ်မှာတက်ဆိုင်တယ်ဒါပေမဲ့ဒီသတင်းထုတ်ပြန်တဲ့နေရာနောက်ပြီးတော့စုံစမ်းစစ်ဆေးတဲ့အပိုင်းကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အားရချင်တဲ့ဆရာမရှိဘူးလို့ကျွန်တော်ပြောနိုင်ပါလေခင်ဗျာဟုတ်ကဲ့သတင်းတော့ကြောင့်ကိုဆွေဝင်ရတော့သတင်းတိကျမှန်ကန်တဲ့သတင်းထုတ်ပြန်မှုတွေအားရချင်တဲ့မှုမရှိတယ်လို့တချို့သတင်းအချက်အလက်တွေကလည်းပြန်ပြီး verify လုပ်အောင်ဆရာတွေရှိနေတယ်လို့ပြောတော့ပါတယ်အဲ့တော့ကျွန်တော်ရှင်းနေကြီးဆရာဦးကြည်မြို့လည်းမေးပြရတယ်ခင်ဗျာဥပဒေရှုထောင့်အောင်ဆရာဒီအမှုနဲ့ပတ်သက်လို့လုံလောက်တဲ့အချက်အလက်တွေထုတ်ပေးမှုရှိလားနောက်တစ်ခုကလည်းဘာတွေဥပဒေရချင်းချင်းလင်းလင်းရှိဖို့လိုလဲဆိုတာလေးကိုဆရာဖြည့်ဆွပြီးတော့ဆွေးနွေးပေးပါအောင်ဆရာအဲ့ကျွန်တော်တို့ဥပဒေရှုထောင့်အမြင်ကတော့အခုဒီနေ့ဂျာနယ်တစ်ခုမှပါလာတဲ့ message ကြတော့ तू ကရိုးရိုးလူတတ်မှုပုံမှန်3နှစ်နဲ့ပဲတရားစွဲမဲ့သဘောမျိုးဖြစ်နေတယ်အဲ့ဒါမှားနေတယ်ဒါကျွန်တော်စာပြောခြင်းတယ် तू ကကျွန်တော်2014ခုနှစ်မှာပြည်သူ့လွှတ်တော်ဥပဒေအမှတ်23နဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေဆိုပြဋ္ဌာန်းထားတယ်အဲ့ဒါဥပဒေနဲ့အရေးယူရမယ်ဘာလို့ဒီဥပဒေနဲ့အရေးယူရမလဲဆိုရင်ကျွန်တော်တို့ဘိုးကြီးအောင်ကျော်မြင့်တို့အမှုတွေနောက်တကားဟိုမန်းငွေအောင်တို့အမှုတွေအဲ့ဒီအမှုတွေမှာနိုင်ငံတော်လှုပ်ကြံမှုအနေနဲ့ပြောပြီးရောရင်သူကဒီ3နှစ်နဲ့ပဲတင်ကြတယ်သို့တော်လည်းပဲကျွန်တော်လိုက်ကိုယ်တိုင်လက်ခဲ့တဲ့ဘရိုမန်းကြီးမောင်အမှုတွေနောက်တခါဆရာဦးကိုလိုက်တဲ့အလန်ဒီသခင်ဆိုးတို့အမှုတွေဆိုရင်နိုင်ငံတော်ပုံကံမှုနဲ့သွားတယ်ဒါကြတော့ရိုးလူတမ်းမမဟုတ်တော့ဘူးခုနကနိုင်ငံတော်လှုပ်ကြံမှုလည်းမဟုတ်ဘူးနိုင်ငံတော်ပုံကံမှုလည်းမဟုတ်ဘူးအခုကဘာနဲ့အဝန်လိုအပ်ချက်အရာအတူတိတ်ဖြစ်တဲ့ခေအမီဆုံးဥပဒေဖြစ်တဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့အရေးယူရမှာအဲ့ဒီမှာအကြမ်းဖက်မှုဆိုတာဘာလဲဆိုကြည့်လူနှစ်ဦးတည်းပို့ပြီးတော့ဖွဲ့စည်းထားတဲ့ group တစ်ခုကလှုပ်လို့ရှိတယ်အဲအကြမ်းဖက်မှုပဲအဲ့ဒီအခါမှာငွေကြေးတွေကိုဘယ်လိုသိမ်းရမလဲသူတို့ထောက်ပံ့သူတွေဘယ်လိုလုပ်ရမလဲလှုပ်ဆော်မှုတွေဘယ်လိုဘယ်လိုအဲ့မှာ definition နဲ့အကုန်ပါတယ်300နှစ်မှာအဲ့လောက်မပါဘူးအခုပြည်ထရေးက300နှစ်နဲ့ပဲတင်းချင်းဆိုတာကအမှုကိုဖုံးဖိဖို့စ조사တယ်တက်ကက်လွှဲဖို့လုပ်နေတယ်ဆိုတော့တော်တော်တွေ့ရတယ်ဟုတ်ကဲ့ခင်ဗျဒီအမှုကတော့ကျွန်တော်တို့ပုံမှန်ဒီမှာလူတော်တော်များများလေးစိတ်ဝင်စားတယ်အစွမ်းကဒါဆရာတို့ဥပဒေချိုးတော်ဆွဲတဲ့အမှုကဆက်လူတက်မှုလားအစွမ်းကလိုမျိုးပိုကြီးကျယ်တဲ့ organized crime ဆရာရဲ့ဒီအကြမ်းဖက်မှုလားဆိုတာဖြစ်လာတယ်ပေါ့နော်ဆိုတော့ကိုစေဝင်းပြောသလိုပဲတချို့အချက်လက်တွေကကျွန်တော်တို့ verify လုပ်ဖို့လိုတယ်အဲ့လိုပဲအာဏာပိုင်တွေကဖြေဖို့လိုတယ်ကျွန်တော်တို့သတင်းမီဒီယာဥပဒေမှာလည်းဟိုသတင်းတောင်းခံပိုင်ခွင့်ဆိုတာရှိနေတယ်ပေါ့နော်အဲ့လိုပဲသတင်းတောင်းခံပိုင်ခွင့်ပေါ့အာဏာပိုင်တွေတုံ့ပြန်မှုရောဘယ်လိုမျိုးဖြစ်စေခြင်းလဲအဲ့လိုမျိုးတုံ့ပြန်မှုမရရင်သတင်းလောက်တွေနည်းနည်းရောတကယ်တမ်းဒီအချက်လက်အမှန်တွေရအောင်ဘာတွေဆက်လုပ်တယ်လဲအဲ့ဒါလေးပြည့်စုံဆွေးနွေးပေးဖို့ကိုစိုးဝင်ခင်ဗျဟိုဒီဟာဖြစ်ပြီးတော့မှဖြစ်စဉ်ဖြစ်ပြီးတော့ဟို29ရက်နေ့ကဆရာဥက္ကဋ္ဌလိုကြံခံရတယ်ကျွန်တော်ဖေဖော်ဝါရီ1ရက်နေ့မှာဟိုရဲချုပ်စီကိုနော်ကျွန်တော်မေကွန်း8ခုနဲ့ကျွန်တော်ဒီကနေပြီးတော့ first ထိုးပြီးတော့ကျွန်တော်ပို့လိုက်တယ်ဒါတွေသိကျင်တဲ့အတွက်ကြောင့်မလို့ဒါပေမဲ့ကျွန်တော်တို့ကဟိုဘာမှအဖြစ်မရခဲ့ဘူးဆိုတော့အဲ့ဒီဘိုင်းရှိနောက်ပြီးသတင်းစာရှင်းလင်းပွဲလုပ်လိုက်တယ်ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့ဟိုချွေးရင်းချက်တွေရှိပြီမဲ့လေကျွန်တော်တို့ယေရှုတင်တယ်ဒီတိုင်းပြည်မှာကျွန်တော်တို့ကပြပြဝဝအယက်သားအစိုးရတည်းရဲ့ကျွန်တော်တို့ကမပေါ်သေးတဲ့အချိန်မှာကျွန်တော်တို့ကတိကျပြောရမယ်ဆိုရင်ဒါအယက်သားတစ်ပိုင်းအုပ်ချုပ်တယ်စစ်တပ်ကတစ်ပိုင်းအုပ်ချုပ်တဲ့အချိန်ဒီမှာဟိုသူတို့သတင်းစာရှင်းလင်းပွဲလုပ်ပြီးတယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့အတွက်ကောင်းတယ်အဲ့ဒါသူတို့မေးမြန်းခွင့်ရတာကျွန်တော်တို့ကောင်းတယ်ဒါပေမဲ့လည်းပဲအဲ့ဒီကအစီအစဉ်မှာဆိုလို့ရှိရင်တရင်မေးမြန်းခွင့်ရဖို့ဆိုတဲ့အဟာကို15မိနစ်မိနစ်20လောက်ပဲ15မိနစ်လောက်ပဲအချိန်ပေးထားပြီးတော့သူတို့ကရှင်းပြတာကိုပဲနားထောင်ဖို့ဆိုတဲ့ဟာအပိုင်းကတော့ပုံများတယ်ပေါ့ဆိုတော့ဒီကျွန်တော်တို့တရင်တောက်တွေကတော့ဆက်လက်ပြီးတော့မှဒီဒါနဲ့ပတ်သက်ပြီးတော့တရင်ရရှိရေးအတွက်တရားဝင်တွေရောတောင်းဆိုတာတွေကျွန်တော်တို့ဒီဆက်ပြီးတော့လှုပ်တင်တယ်နောက်ပြီးတော့ဖြစ်နိုင်လို့ရှိရင်ဒီသက်ဆိုင်ရာဒီလွတ်တော်အမတ်တွေရှိမယ်လွတ်တော်အမတ်ဒီအကူအညီနဲ့လွတ်တော်မှာအဆိုတင်သွင်းပြီးတော့မှဒီသတင်းထုတ်ပြန်ရေးအတွက်ကျွန်တော်တို့လှုပ်ဆောင်ဖို့အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ဟိုအားလုံးသိတဲ့အတိုင်းပဲဒီအမှုနဲ့ပတ်သက်ပြီးတော့မှလူမှုကွန်ရက်ပေါ်မှာကောလာဟလမျိုးစုံဖြစ်နေတယ်။မှန်တာတွေရောမမှန်တာတွေရောရောရှက်နေတဲ့ကြောင့်ပြည်သူလူထုရဲ့စိုးရိမ်မှုကကြီးမာတယ်။နောက်တစ်ခါကျပြည်သူလူထုရဲ့မီဒီယာရဲ့သိပိုင်ခွင့်ဆိုတာထက်ပြည်သူလူထုရဲ့သိပိုင်ခွင့်ဆိုတာပိုပြီးအရေးကြီးတယ်။
ဒါကိုကျွန်တော်တို့တွေအားလုံးကလိုက်နာနိုင်ရမယ်အခုကကြတော့ဒီအခုကျွန်တော်တို့တိုင်းပြည်မှာကြတော့အာဏာပိုင်အဖွဲ့အစည်းတွေကသတင်းအချက်အလက်တခုရလာလို့ရှိရင်ဒါကငါပစ္စည်းငါဥစ္စာဆိုပြီးတော့ဒါလှုပ်ထားတဲ့အပိုင်းတွေကဒါတွေကိုကျွန်တော်တို့တွေကခြေဖြတ်ဖို့တော့ကျွန်တော်လိုအပ်ပါသေးတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာပုံမှန်မှာတော့ဟို right to information ပေါ့နော်သတင်းသိပိုင်ခွင့်ဥပဒေတရားလိုတယ်ဆိုတဲ့ဥစ္စာဆွမ်းရပြောတဲ့ရိုးရိုးသတင်းလောက်တဲ့တည်းမကပြည်သူပြည်သားတွေပါသိပိုင်ခွင့်ရှိတဲ့ဟာမျိုးပေါ်လာရင်ကောင်းမယ်ဆိုတာတော့ပြောဆိုနေတဲ့အချိန်ပေါ့နော်နောက်တစ်ခုကလည်းဆရာဦးကြည်မြင့်မကျွန်တော်မေးပြရစီဆရာတကယ်လို့များဒီအမှုကကျွန်တော်လူတက်မှုတဲ့ပို့ကြော်တယ်ဆိုရင်ဥပဒေရပါလောက်တင်လဲဥပမာဆက်ပြီးတော့ဆွဲဆိုတဲ့တရားရုံးနေဘလို့အဖွဲ့မျိုးနဲ့ဘလို့လှုပ်ထုံးလုပ်နေရဆက်ပြီးတော့လှုပ်တင်လဲဆိုတဲ့အကြံပေးချက်လေးလည်းဆက်ပြီးဆက်ပြောပါမယ်တိုက်ဖြတ်ရေးဥပဒေမှာတော့ကျွန်တော်တို့တော်တော်ကိုပြည်ပြည်စုံစုံပြဋ္ဌာန်းထားပါတယ်။ဥပမာဆိုတော့အကျန်းဖက်သမားဆိုတာဘာလဲ။အကျန်းဖက်အုပ်စုဆိုတာဘာလဲ။လှုံ့ဆော်မှုဆိုတာဘာလဲ။ငွေကြေးသုံးစွဲမှုထောက်ပံ့တယ်ဆိုတာဘာလဲ။ရွေချက်ကဘာလဲ။သူကတိတိကျကျကိုအသေးစိတ်ပြောရင်ဘိုးအဖွဲ့ဖွဲ့စည်းရမယ်။အဲ့ဘိုးအဖွဲ့ကနေပြီးတော့ထပ်စုံတိုင်းအစစ်စစ်ဖွဲ့ရမယ်။အဲ့လိုသူကတိတိကျကျတစ်စင်းတစ်စင်းတစ်စင်းသွားတာ။ဥပမာဆိုပါဆိုအခန်း1ဆိုလို့ရှိရင်အမည်စီရင်ပိုင်ခွင့်နဲ့အဓိပ္ပာယ်ဆိုလို့ရှိရင်ဤဥပဒေအရအောက်ပါအကျန်းဖက်မှုကိုအောက်ဖော်ပြပါအကျန်းဖက်မှုကိုကျူးလွန်သူကျူးလွန်ဟာအားထုတ်သူအားပေးကူညီသူလှုံ့ဆော်သူတို့မို့ကြံရပါအဖြစ်ဆောင်ရွက်သူများပေါ်စီရင်ပိုင်ခွင့်ရှိစေရမည်ဒါမျိုးတိတိကျကျပြီးတော့ရင်ဂါကြီးမှာဘလို့ရေးထားလဲဆိုလို့နှစ်ဂါကြီးမှာအကျန်းဖက်မှုကိုကျူးလွန်တော်တို့မို့ကျူးလွန်ပြီးအကျန်းဖက်တမားတဦးကိုဖြစ်စေအကျန်းဖက်အုပ်စုတစ်စုကိုဖြစ်စေအားပေးကူညီရာရောက်တော့ငွေကြေးထောက်ပံ့မှုဒါမျိုးအဲ့ဒါတည်တံ့နေကြီးပဲတဘောကအခုလည်းကြားလိုက်ကြအောင်ဒီနေ့ကျွန်တော်တွေ့လိုက်တဲ့အခါဒီမှာကြားတော့ကြီး၃၀နှစ်ဆိုရင်တက်တက်တုံးမဲ့ချနေတယ်။နောက်တစ်ခါ၁၉စလက်နဲ့ဥပဒေတို့ပါတို့လူသက်မှုကြီးဖြစ်နေမှလက်နဲ့ဥပဒေနဲ့ထပ်လုံနေတဲ့တော့တဘောကဒါတွေဘောအပိုတွေဘောအခါပုံမှန်တွေများလာဆိုလို့ရှောက်လုံနေတာ။နောက်တစ်ခါလူကြီးရဲ့ဥပဒေပုံမှန်ဘလောက်ဆိုတာမျိုးတွေဆက်သွယ်ရေးဥပဒေပုံမှန်60ခွန်ဆိုတာမျိုးတွေရဇတ်ကြီးဥပဒေပုံမှန်ဒီဟာတွေတည်တံပေးနိုင်တဲ့ဟာတွေ။ဆိုတော့အဲ့ဒီဟာကိုထိတိရရောမလုပ်ဖဲနေ။လုံရမယ်အစားပေါ့လေ။ဒီလိုတခါတည်းလူတို့ဟာနဲ့ပုံမှန်တွေမဟုတ်ဘူးတတ်တယ်အဲ့ပုံမှန်တွေတစ်နှစ်လောက်ချနိုင်တာလေသုံးနှစ်လောက်ချနိုင်တာလေခုနကပုံမှန်တွေကအဲ့တော့ဒီဥတွေကိုသာတိကျလိုက်လာမယ်ဆိုလို့ရှိရင်အခုအဲ့ဒီလွတ်တော်အမှတ်လည်းမလွတ်ဘူးဘာလို့သူကအားပေးသူလှုံ့ဆော်သူတဲ့မှာသူပါသွားပြီသူဆွေးနွေးတာကိုဒီရောက်နေပြောတာကိုလောက်ခိုင်းတာမဟုတ်တာအာဒီကိုနီဆိုတဲ့ကောင်ကတော့ Facebook မှာဘလို့တက်တာဒါလှုံ့ဆော်တာပဲလေဒီလွတ်တော်အမှတ်မလွတ်ဘူးအဲ့ဒီအကြမ်းအဲ့အကြမ်းဖက်ကိုတိုက်ပြရေးအရာဘယ်သူမှမလွတ်ဘူးနောက်ဆုံးမှာไอ้ตับเนี่ยเนาะผิดเนี่ยเนาะมาเลยดาไม่ลุกท่าก้าวเลยอะน่ะตัวหล่นสอดตัดตูแทกยืดอยู่เลยอ่ะโหปุ๊บมาปี้ได้เพียงแล้วไอ้หล่นสอดตูอุปมาเนี่ยตัวแทกอยู่เลยอ่ะไอ้ดิโลเจเจเป้มาลุกเนี่ยอุบเนี่ยอะยังไม่อยู่เว้ยเนี่ยปั่นมันหลุดตั้งหมู่ตะบีลงมาผิดแต่1300รอบชื่อแท้มา one of the แล้วมันลุกไล่ถ่าดิดาหายูต้าบาเยล่ะตาวนจีบาเยล่ะสร้าညစွာတော့မေကိုနေဖြစ်เสียရှိပါတယ်ဟုတ်ကဲ့ခင်ဗျအခုကျွန်တော်နောက်ဆုံးနေတဲ့ကိုဆွေဝင်းမဲမေးပါမယ်ကျွန်တော်တို့အခုဒီပြည်သူရွေးထည်တဲ့အစိုးရပေါ့နော်အဲ့မှာအဓိကတော့အထူးသဖြင့်ပွင့်လင်းမြင့်တာမှုကိုတော်တော်ဦးစားပေးပြောတယ်အဲ့တော့ဒီကိစ္စမှာပွင့်လင်းမြင့်တာမှုရှိအောင်မှန်ကန်တဲ့အချက်လက်ရအောင်အရေးအကြီးဆုံးအာဏာပိုင်တွေနဲ့ဘာလုပ်တင်လဲဆိုတာလေးနောက်ဆုံးနေတဲ့ပြည်သူပြောပြပါဦးပြောပြပါဦးခင်ဗျဒါအင်မတန်ခက်ခဲတဲ့မေကွန်းတစ်ခုပါဘောင်းလဲဆိုတော့ဟိုကျွန်တော်တို့အရသာအစိုးရအုပ်ချုပ်နေတဲ့အစိုးရအာဏာပိုင်တော်မှဒီမေကွန်းမျိုးကိုဟိုဖြစ်နိုင်မဲ့အနေအထားရှိမယ်လို့မထင်ပါဘူးခင်ဗျာဆိုတော့ဟိုဒါနဲ့ပတ်သက်ပြီးတော့เนาะဟိုတန်တရားဖြစ်စီရတဲ့အများကြီးရှိတယ်တကယ်လဲဟုတ်ချင်ပါလဲဟုတ်မယ်ဒီတန်တရားတွေကဒါပေမဲ့ဒီတန်တရားတွေဘာကြောင့်ပေါ်ပေါက်လာတလဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့တပ်ဖွဲ့ဟာတရားစီရင်ရေးအောက်မှာမရှိသေးဘူးဆိုတဲ့ပြဿနာကြောင့်ဖြစ်ရတာပါကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပြဿနာတက်နေပါပြီဒီအမှုမာနေကเนาะဒါကြောင့်မလို့ရဲတပ်ဖွဲ့ဟာကျွန်တော်တို့အယသာအစိုးရအောက်မှာရှိရပါမယ်ရဲတပ်ဖွဲ့ဟာဘာကိုလိုက်နာရမလဲဆိုတော့ဘာကိုကြောက်ရမလဲဆိုတော့ဘာကိုအလေးထားရမလဲဆိုတော့ဥပဒေကိုအလေးထားရပါမယ်နော်ဒီစစ်တပ်လုံခြုံရေးကိုကျွန်တော်တို့ကအလေးထားစရာမလိုတဲ့နိုင်ငံရေးစနစ်တခုပေါ်ပေါက်ဖို့လိုပါတယ်မပေါ်ပေါက်သေးသေးကတော့ဘလူတွေပဲလှုပ်လှုပ်ဘလူတွေပဲပြောပြောအခုလိုမျိုးနော်တန်တရားဖြစ်စရာကောင်းတဲ့ဖုံးပူမှုတွေကွယ်ဟတ်မှုတွေဒါတွေအကုန်လုံးဆက်ပြီးတော့မှနောက်နောက်အမှုတွေလည်းပဲဆက်ဖြစ်နေဦးမယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီစီစဉ်ကိုတီးရှုအားပေးတဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ